စီဥစွာပြောလို့ပါတယ်အဲ့ဒါကရှက်တက်လင်ရှက်ကြပါခေါင်းစဉ်ကရှက်တက်လင်တော့ရှက်ကြပါတဲ့ရဲ့ရှက်ကြောကပြတ်ပြီလားအဲ့ဒါကိုကျွန်တော်ခေါင်းစဉ်အနေနဲ့ be shame and blues ဆိုပြီးမှအင်္ဂလိပ်ကိုနာမည်ပေးထားတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့အားလုံးအတူတူကလေ့လာမှုရန်ဂျေရမိအနာဂတိကျအခန်းကြီး6အငယ်73ကနေ76အထိအတူတူကဖတ်ရအောင်နော်ယေရမိအနာဂတိကျအခန်းကြီး6အငယ်73ကနေ76အထိဒီပါတယ်ပြည်ပြီဆိုရင်အားလုံးအတူတူကဖတ်မယ်မပါတဲ့လူကကောင်းကောင်းနားထောင်ပြကြပါလို့ဒီတရားခံနေတယ်အငယ်ဆုံးသောသူမှစ၍အကြီးဆုံးသောသူအပေါင်းတို့သည်မတရားသောစီးပွားကိုရှာကြ၏ပရောဖက်မှစ၍ယေဘရဟိရှိသမျှတို့သည်မုတာကိုသုံးကြ၏ချမ်းသာမရှိသောအခါချမ်းသာဟုတ်ပြောဆိုလျက်ငါဤလူတတုတ်သမီးအနာကိုပေါ့လျှော့စီကိုကြ၏သူတို့သည်ယွန်ရှာပွေသောအမှုကိုပြုပြီးမှရှက်ကြသလောအလင်းမရှက်ညနာမပြတ်တတ်ကျိုးကြောင့်တယောက်နောက်တယောက်လဲကြလိမ့်မည်ငါစစ်ကြောသောအခါနေချခြင်းသောရောက်ကြလိမ့်မည်ဟုသာရဘုရားမိန်တော်ဤသာရဘုရားမိန်တော်မူသည်ကလမ်းနာမှာရိုက်၍ကြည့်ရှုကြလော့လက်ရှိလမ်းဟောင်းတို့ကိုရှာဖွေလျက်ကောင်းသောလမ်းသည်အပေမှာရှိသည်ဟုမြင်မြင်၍ထိုလမ်းတို့လိုက်ကြလော့တို့ပြုလျင်စိတ်နှလုံးတက်တာကြလိမ့်မည်တို့ရသည်ငါတို့သည်မလိုက်တော့ပြန်ပြောကြ၏ဖတ်သွားတဲ့လောကပတ်တော်အားဖြင့်အရောက်စီတဲ့တက်တာကိုဘုရားချက်တို့ကောင်းကြီးချပေးပါစေအာမင်ဒီနေရာမှာကျွန်တော်တို့ခေါင်းစဉ်ကရှက်တတ်ဖို့ကျွန်တော်တို့အနေနဲ့အတိတ်တဖန်ဒီအရာလေးကိုဒီနောက်ကပတ်တော်အားဖြင့်ပြန်လည်ပြီးမှခွန်အားယူဖို့ရန်ကိုယ့်အတ္တကိုပြင်ဆင်ဖို့ရန်ကျွန်တော်အနေနဲ့အားလုံးကိုဖိတ်ခေါ်လို့ချင်းဖြစ်တယ်အခုတလောကျွန်တော်တို့ Facebook မှာတကယ်ရည်ပန်းစားခဲ့တဲ့စကားလုံးတစ်ခုကပါလဲဆိုတော့မရှက်တတ်ဘူးလားရှက်ကြောပြတ်ပြီလားရှက်တတ်ရင်ရှက်ကြပါဆိုတဲ့စကားလုံးတွေခဏခဏကျွန်တော်တို့တွေ့ရှိရတယ်ဆရာတို့လူငယ်ဘဝတုန်းကဆိုလို့ရှိရင်လည်းတိတိမှာကျွန်တော်တို့လူငယ်တွေရဲ့ဘာစကားတစ်ခုရှိတယ်မရှက်တတ်ဘူးလားမရှက်ဘူးလားနည်းနည်းကျွန်တော်တို့ချင်းလူနဲ့ဆိုဇုံထိုင်ပဲကိစ္စဝမဲပေါ်ပဲအဲ့ဒီစကားလုံးနဲ့ကျွန်တော်တို့အချင်းချင်းစကြနောက်ကြပြီးမှဘာစကားအနေနဲ့ကျွန်တော်တို့သုံးလက်ရှိတယ်ဒီနေ့မှာရှက်မရှက်ဘူးလားရှက်တတ်စားပါများလဲဒီမှာရှက်ကြောမရှိဘူးလားဆိုတော့ကျွန်တော်တို့တယောက်နဲ့တယောက်စနဲ့နောက်နဲ့ပြောင်းလဲရှိပါတယ်ဒါပဲဒီစကားလုံးကိုကျွန်တော်တို့ပြန်လဲပြီးမှဒီကျမ်းစာအပေါ်မှာပြန်လဲချင်းချပြီးမှကြည့်တဲ့အခါမှာဘုရားသခင်ကလည်းသူ့ရဲ့လူမျိုးသူ့ရဲ့သားသမီးများကရှက်တတ်ဖို့ရန်ဘုရားသခင်ဒီနောက်ကပတ်တော်အပြင်သုံးသင်ထားတာကျွန်တော်တို့တွေ့ရှိရပါတယ်ဒီကျမ်းပိုက်ကိုကြည့်တဲ့အခါမှာဂျေရမိဆိုတဲ့ prophet ကြီးကမှာဘုရားသခင်ကဣသရေလလူမျိုးနော်ယူဒလူမျိုးများနဲ့သူတို့ရဲ့မြို့တော်ဖြစ်တဲ့သူရဲ့တိုင်းနိုင်ငံဖြစ်တဲ့ဂျေရုဆလင်မြို့သူမြို့သားနဲ့ဂျေရုဆလင်မြို့ကိုတတိပေးဆုံးမခဲ့တာ prophet စကားဖြစ်တယ်တင်တို့ဤအပိတင်တို့ရဲ့အပိလုတ်တဲ့အချိန်မှာအဆက်ကြောမရှိတဲ့သူကြောင့်တင်တို့အပိလုတ်နေတယ်ဒါပေမဲ့လုံးဝမရှက်ဘူးလုံးဝနောင်တစိတ်မရှိဘူးဆိုဒီတိုင်းဆက်သွားလို့ရှိရင်တနိုင်ငံလုံးကိုပြူလဲကြတယ်တယောက်ပြီးတယောက်အားလုံးကလဲကြလိမ့်မယ်ဆိုပြီးမှဂျေရမယာဂျေရမိက prophet ပြုတာဖြစ်တယ်သူရဲ့ prophet ပြုချက်တဲ့ဂျေရမယာရဲ့အသက်ရှင်နေတဲ့အချိန်ခက်အချိန်ကာလမှာပဲကြာရောက်သွားတာပြီးဆုံးသွားတာကျမ်းစာအားဖြင့်ကျွန်တော်တို့
သိရတယ်အဲ့ဒီနေရာမှာဘာကိုပေါ်ပြထားတယ်လဲဆိုတော့ဣသရေလလူမျိုးယူဒလူမျိုးများကမတရားသောစီးပွားကိုရှာကြတယ်ဥပရိတရားဥပရိဘောအပြင်မှာပဲဖြစ်ဖြစ်ဒါမှမဟုတ်ဒီလူအသွေးနဲ့ဒီတိုင်းတွေးလို့ရှိရင်ဘုရားသခင်နှုတ်ကပတ်တော်နဲ့မကိုက်ညီတဲ့စီးပွားရှာခြင်းနော်မိုးခုခဲစကားနဲ့ပြောမယ်ဆိုရင်အထူးသဖြင့်မိုးရဲစီးပွားရောင်းစားခြင်းမင်္ဂလိများဆိုရင်ကျွန်တော်ကိုခန္ဓာရောင်းခြင်းမဆာ၍လုံးဝမတရားတဲ့စီးပွားနဲ့လူတွေကစီးပွားရှာတဲ့ကြားတဲ့အခါမှာအကြီးဆုံးကနေအငယ်ဆုံးကနေလူတွေအားလုံးကဒီမတရားနဲ့ပဲအသက်ရှင်သွားလာနေကြတယ်မတရားတဲ့မမှန်ကန်တဲ့အရာကိုကြာလာတဲ့အခါမှာအမှန်တရားဖြစ်တတ်တယ်နော်အခုချိန်မှာလည်းကျွန်တော်မြန်မာနိုင်ငံမှာကြည့်မယ်ဆိုလို့ရှိရင်လက်ပြီးလက်ယူကမတရားတဲ့နေလန်းတစ်ခုအနေနဲ့ဥပဒေပါညာရှိတော်များလဲကျွန်တော်တို့ရုံးမှာလူကြီးများသွားတဲ့တစ်ခုခုလုပ်တဲ့အခါမှာကလေးတွေကြောင်းအပ်တဲ့အခါမှာမေးလိုက်မင်းတွေကိုကျွန်တော်တို့ line ကိုကောင်းဖို့ရန်လုပ်တဲ့အခါမှာကျွန်တော်လက်ဖက်ရည်ဖူးဟိုဟာပေးလိုက်ဒီဟာပေးလိုက်နဲ့ဒါကတပီးပီးနဲ့အမှန်တရားလို့ဖြစ်နေတယ်နော်မပေးနိုင်တဲ့လူကသူတို့ကမလုပ်ဘူးတော့ဒါတွေအားလုံးကိုကြည့်ချင်းအားဖြင့်မတရားတဲ့အရာကိုကြာလာတဲ့အခါမှာတရားတခုလို့ဖြစ်သွားတယ်ဟုတ်ပြီသူဒီ၎င်းပဲဒီဣသရေလလူမျိုးများရဲ့အပြစ်တွင်ထဲမှာကြာရောက်နေတဲ့အချိန်မှာလူလွတ်များနော်ယောက်ျားနဲ့မိန်းကလေးမတရားမိထုံးတယောက်နဲ့တယောက်သဘောတူတယ်ဆိုရင် living together ဟိုကသူယောက်ျားရှိတယ်ဒီဘက်မှာသူမိန်းမရှိတဲ့တာနဲ့သူတို့ခရီးသွားတဲ့ဟိုတယ်မှာဒါတွေကြားတဲ့အခါမှာဟာကျွန်တော်တို့အတရားလုပ်ပြလိုက်ရတယ်ဆိုပြီးမှသူတို့အချင်းချင်းတွေမှာအရှက်ကိုလုံးဝမရှိတော့ဒါ lifestyle ပုံစံဖြစ်သွားတယ်ဒီအပစ်ဆူကြီးနဲ့ကြာရောက်နေတဲ့အချိန်မှာအဲ့ဒီချိန်မှာအမှုတော်ဆောင်ဆိုတဲ့ prophet နဲ့ယစ်ဘရဟိများကလည်းကောင်းပါတယ်ဒါတွေအားလုံးကလူတွေအားလုံးလုပ်နေကြတာပဲဆိုပြီးမှချမ်းသာမရတော့လဲချမ်းသာခြင်းတရားမျှတခြင်းမရှိတော့လဲချမ်းသာပါတယ်ကောင်းပါတယ်လှုပ်လိုက်ပါဆိုပြီးမှမာယွန်တော် prophet ပြုခြင်းများအားလုံးကိုပါပြုနေကြတယ်တဲ့ထိုအရာအားလုံးအဖြစ်ဘုရားသခင်ကဣသရေလလူမျိုးများအားလုံးကိုဒဏ်ခတ်ပြီးမှဒုက္ခဆင်းရဲပြဿနာပေါင်းစုံနဲ့ရင်ဆိုင်နေရတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ခုခက်ယုံကြည်သူများအနေနဲ့ရောဒီအကြောင်းအရာမရှိဘူးလားရှိသလားဆိုတာကျွန်တော်တို့အနေနဲ့အနည်းငယ်ထပ်လောင်းပြီးမှလေ့လာဖို့ဖြစ်ပါတယ်ကျမ်းစာကိုကြည့်တဲ့အခါမှာနော်ရှင်ယောဟန်ခရစ်ဝင်အခန်းကြီး20နဲ့တိကိုကြည့်တဲ့အခါမှာပေတရုနဲ့အပေါင်းဖော်ဖြစ်တဲ့တပည့်တော်များရှက်တတ်ကြပါတယ်နော်ဒီဓမ္မဟောင်းခေတ်မှာဘုရားသခင်ကဣသရေလလူမျိုးသူတို့ကရှက်တယ်လို့မိတဲ့အခါမှာတော့အလင်းမရှက်နော်အပိလောတာလုံးဝအပိလောမမြင်တော့နော်အရှက်ကိုမရှိဘူးလေမျက်နာတောင်မှမပြတ်ဘူးလေအဲ့ဒါကြောင့်ငါတရားရှိရင်ပဲဒါကြောင့်ဒီနေ့ကျွန်တော်တို့ယုံကြည်သူများအနေနဲ့ဟောကျွန်တော်တို့မှာကျွန်တော်ခရိယာန်အသက်တာမှာအရှက်တော်ရှိသေးလားဒီအရာအပြင်ကျွန်တော်တို့အားလုံးရှိဖြစ်တယ်ရှက်တတ်ဖို့ရလည်းဘုရားသခင်အလိုတော်ဖြစ်တယ်ဆိုတော့ကျွန်တော်ဒီနေ့အနည်းငယ်နော်ဘယ်သူကမှကောင်းတဲ့တတ်ဖို့တဲ့ကောင်းတဲ့ကျွန်တော်တတ်ပြီးမှဝင်လာတော့လို့ရှိဖြစ်ပါတယ်ကျွန်တော်တို့ဒီယောဟန်ခန်းကြီး20နဲ့တိကိုကြည့်တဲ့အခါမှာအားလုံးကပြီးသားဖြစ်တယ်ယေရှုကလေဝါကားတိုင်းမှာကျွန်တော်တို့အားလုံးအတွက်အသေးခံတယ်တကြူတယ်ရှင်ပြန်ထမြောက်3ရက်မြောက်တော့နေ့နဲ့ရှင်ပြန်ထမြောက်တယ်တပည့်တော်များရှေ့မှာနှစ်ကြိမ်ကိုထင်ပြပြီးမှသူ့ရဲ့ထမြောက်တဲ့အကြောင်းနော်အသက်ရှင်တဲ့အကြောင်းကိုတက်တည်ထူခဲ့တာကျွန်တော်သိရှိရတယ်ဒါပေမဲ့တနေ့ကျတော့
Peteruga, no? Through the nature of Harawa, Martop and Tamibwa, so you have your record. Ego, Marode like it, so we might. Umadiba, the melody, Loga. Martwa, Hanjare, Pike on Chare, the Ya, Loma, and the Jews are Darime, Takon Mamaya. Through Napanchin, Longangaro. Payashi Gani, Trotware Hamugo Mahobabu. Through ye Payatikinga, Amuro, and the Peko Chingu, Yanara and Ho. Babylon Sugo, Yeshuga Shindin Tamio Bibi. Tanshindo winning or them too long at the Jaka Lama. Ba low Yamamati Bene. No? Cannot throw yet. Midasu Sawani yet. Wa a low chitty pale. Amuro Somnia at second daughter Yanin, Eddie Waga, a keso, so Zanchin. Jaga Lalo legend of Kolo Yale. Oma, Jinoga, Amuro, Sakabima, Indiama, Lini Lolo Jansa Jam. Jansa Jam Sendane, Betuga Makandu, Betuga Mandia Mabibu, Gaunsaunia Malema Kandu, Ema, the time, if you are Koha, Kukis, and Swevima, were able to give it one light net. The little Betuga. Narone, let over a Sunday school thing, Viva la Walla, the Yawa lamb, the Sagakana and the machine, the Nijabe. Any check at all, Loya. Now, secondly, we met the Daisu in law. Siboy Mepiano Lamela. Dama Hogan Lomele. Go by. Ministry to call Tomilayamela. Eh, any Charema, no? The bed only let the Charema. Settle your mamma. Yeshu got a knuckle like it. Yeshu a cathedral of Alon Khan, a mood of Mia Doctor Roga Second. Davimetti Jaka Lama. Babu settle your mamma did Jaka Lama, Napa Panchin, a pit of mobile. Pianaka, Luwam on me, catch up. Saul suited all over there. Gate and Chi Yeshu. Crypto go young Jerok. Jojidumia, a thing of two, Yimban said, Government, two good and young Lela that come. Only long with two, Matubu, Lemakana. Krian, you got to with the Sulu way. Cook as a gun, the god the Lampima. Two good and got Krian, Yaku, Yimban said, a cool jama, ye shoot the king did it to General Shima, the Keke or about the Kamara, the Lampima. Kriyan got to Lemaka. Any Jarema, Judah, Lumio Faris, a poikale, Egong, Tissa, Horeko. So we might tabu share. Don't need to the Niyama Po, we must suit down the editing my Jesu or Jam. Jubayonet, dog. Pimela, Kanabu, Kodwala, Amati, Buddha, no? Don't Gongen, Paradi Tubo, no? That they are Gongen, that was a chain galane, that people. Yochenaga, the bear on the left roka, no? The bear on the alugale, the jare kalama, Nato Pane, Luma, Maya, Yishu to those Yaula, Nangiru, Jaya, the Kaoma Maya. Any chamber. Yeshuga, that's when Bike on a nachaba, I may be like that. Bike on Chara, come. I'm young, sway. Oh, 1 hour, sweaty that chamber. Johan, Johan got Peter Rushi. The king, she did like come. Oh, Peter, you got it. Ah, shut up, no? Mina Tazi and the machine at the job. Napan is one of the Roga. Such a labor, not the Roman Malunas and such a net. Ella, low the king did the Robiora come up with a check to get boy you sway at the put on. Pooh! The young has a net, don't go she. Janda Martin said, Matande had it. Lou the sugar, any the young net, nas and net, those who did not mark that pity. Eh, and I'm really.
ဒါမဲ့ကျွန်တော်အနေနဲ့တော့လောက်နဲ့ဆိုင်အတိတ်ပဲရှိမှာတော့ကျွန်တော်လုံးဝမယုံဘူးပေတရုကကျွန်တော်စိတ်ဝင်စားတာကဘာဖြစ်လို့ပေတရုကဒီငါးတွေလိုက်ရည်တွက်နေရတယ်အရင်တော့ကလည်းဖမ်းဘူးတာပဲနော်ယေရှုကိုယ်တိုင်ကပြောပြလို့သူတို့ကငါအများကြီးလည်းဖမ်းခဲ့ပူပါတယ်တခါမှသူရမိခဲ့တဲ့ငါ့ကိုဒီလိုရည်တွက်လက်ဒါပေမဲ့ဒီချိန်ကြမှာဖယားတခင်ယေရှုအပေါ်မှာအားသူကအရှက်ကြောကထားလာလို့သူကမလုံးမလဲဖြစ်တဲ့အခါမှာနော်မလုံးမလဲဖြစ်တဲ့အခါမှာယေရှုကိုမျက်နှာချင်းဆိုင်စကားပြောဘူးလေနော်အော်တမစိတ်မချီတဲ့အခါမှာကျွန်တော်တို့လှုပ်ပြလိုက်တဲ့အရာများရှိတယ်လှုပ်ခဲ့ဘူးကြအောင်ဟုတ်လားသူနေလည်းကောင်းပဲပေတရုကဒီအတိုင်းပဲလုပ်နေတာဖြစ်တယ်ပြောချင်တာကပေတရုမှာအရှက်ကြောရှိတယ်ဟာလေလုယာသူမာယုံခဲ့တဲ့အရာအားလုံးအတွက်သူ့မှာအရှက်ရှိတယ်ဒါမဲ့ဣသရေလလူမျိုးဖြစ်တယ်ခရိယန်တယောက်ကမလုပ်တဲ့မလုပ်ဖက်နမိတာမိဘများကတုန်တင်နေဆုံးမတဲ့ဒီအတိုင်းနဲ့ကြီးလာတဲ့အခါမှာဒါဒီအားလုံးကအတွေ့အကြိမ်ငယ်တော့မှခံယူချက်အဲ့လိုပုံစံနဲ့သွားပြီးမှနော်မတရားလုပ်ပြီးမှအရှက်လည်းမရှိတော့လူရှိမှတော့ဒါရှက်တတ်တယ်ဒါပေမဲ့ဘုရားသခင်ရှိမှလုံးဝမရှက်တဲ့ရှိတချို့ကြတော့လူမှာအရှက်မရှိသလိုလိုဖြစ်နေတယ်ဘုရားသခင်ရှိမှတစ်ချိန်လုံးရှက်ဆိုတဲ့နေရာမှာနောင်တစိတ်နဲ့မလုံးမလဲဖို့တော့မထိုက်တာမျိုးကိုရောကျွန်မကလုံးဝမပြီးဆုံးတော့ဘူးဖြစ်တယ်ကိုရောရှိမှတော့တစ်ချိန်လုံးရှက်တတ်တယ်လို့ပြောရမှာကျွန်တော်ကောင်းစိတ်စကလုံးရအောင်ရှက်ပေးမှမျက်နှာထားကြမရှိလို့ဘုရားသခင်မျက်နှာကိုပြန်ပြရှာကြတယ်နော်တချို့ကြတော့လူရှိမှရှက်တယ်မျက်နှာပြတ်တယ်ဒါပေမဲ့ဘုရားသခင်ရှိမှတော့လုံးဝမရှက်တတ်နော်အပြစ်လုပ်တာလည်းနောင်တမရတတ်အဲ့လိုဘဝကျွန်တော်တို့ခရိယန်တွေအတက်တာမှာရှိတယ်ပေတရုကတော်တော်လေးရှက်ပြီးမှအိုက်ထဲကိုခုန်ချသွားတာကျွန်တော်တွေ့ရှိရတယ်ပြီးလို့ရှိရင်သူတယောက်တည်းမဟုတ်ဘူးနော်သူတို့တပည့်တော်အားလုံးကဘယ်လောက်ထိရှက်တယ်လဲဆိုတော့အခန်းငယ်7နှစ်ကိုကြည့်တဲ့အခါမှာယေရှုကလာ၍နာနဲ့စာကိုစားကြတော့မိန့်တော်မူ၏သခင်ဖြစ်တော်မူကြောင်းကိုတပည့်အပေသူဒီဟုသဆုံးတယောက်မြမမေးမလျှောက်ဝင်ကြလုံးဝမမေးရတော့အဲ့ဒီနာခနာအဖိတ်ပြတော့ဟုတ်မလို့လို့နဲ့တခါတည်းနဲ့ကျူသိထားတဲ့လူနဲ့ဘာဟိုအချမ်းမေးတာမပြောဘဲနဲ့ယေရှုကိုရောယေရှုဒီကိုဘာဖြစ်လို့လာရတယ်လာရဂျေဇုတင်နေပါအဒီစကလုံးမသိဘူးဘသူကမှသူလူဝင်ကြအားလုံးကဂျေဇုတော်ကြောင့်အရှက်ရှိတယ်အရှက်ရှိတဲ့ကြောင့်ယေရှုတုန်တင်မှုကိုကောင်းမွန်စွာပြန်လည်နာယူရနာခံပြီးမှသူတို့ဘဝတည်တဲ့အထိခရစ်တော်အသက်သစ္စာရှိတော့တပည့်တော်ကောင်းပိတာတော်သူများဖြစ်လာကြတာဟုတ်ပြီကျွန်တော်အနေနဲ့နောက်ဆုံးပြောချင်တာကကျွန်တော်တို့ရဲ့ခရိယာအသက်တာမှာတမတိကျမ်းစာထဲမှာတော့ဘာစကလုံးတုံးထားတယ်လဲဆိုတော့အော်တပစိတ်လို့ရေးထားတယ်အော်တပစိတ်ကျမ်းပိုက်ကိုကျွန်တော်ဖတ်ပါမယ်နော်တိမောသေဩဝါဒစာပထမဆုံးအခန်းကြီး4အငယ်1နဲ့2ကိုကျွန်တော်ဖတ်ပါမယ်ဒီရှက်တတ်တဲ့စိတ်ကိုရှင်ပေါလုကအောတပစိတ်ဆိုပြီးမှဟောပြထားတာကျွန်တော်သိရှိပါတယ်ဝိညာဉ်တော်ဒီအတိအလင်းပြတဲ့ထားတော်မူသည်ကနောင်ကာလ၌အောတပစိတ်တွင်တန်မူနဲ့ခတ်ခြင်းကိုခံပြီးလျင်မုဒ္ဒစကားကိုပြောတတ်တော်သူတို့ဤလစ်ဝတ်ခြင်းအားဖြင့်လူအချို့တို့သည်ယုံကြည်ခြင်းကိုစွန့်ပယ်၍လက်ဖြာတတ်တော်စိတ်ဝိညာဉ်တို့၌၎င်းနတ်ဖျားတို့နှင့်ဆက်ဆိုင်သောဩဝါဒတို့၌၎င်းမိဝေးစိတ်ကပ်ကြလိမ့်မည်
နောက်ဆုံးသောကာလဆိုတော့အခုချိန်နော်အဲ့ဒီအချိန်မှာပေတရု sorry တီပေါလုအပေါ်မှာဖျားတကယ်ဝိညာဉ်တော်ကအတိအလင်းပြရဲပြီးထားတယ်သူဘယ်လောက်အထိသိချတယ်လဲနော်ဝိညာဉ်တော်ဒီအတိအလင်းပြတဲ့ထားတော်မူဒီကားနော်တကယ် prophet စကားဖြစ်တယ်နော်ဒါလေယေရမိရဲ့ prophet ဣသရေလလူမျိုးများပေါ်မှာ prophet ပြုတယ်လို့နော်ပေါလုကဒီနေ့ကျွန်တော်တို့အားလုံးအတွက်လွန်ခဲ့တဲ့အနှစ်တစ်ထောင်လေးပါကနော် prophet ပြုပြီးသားဖြစ်တယ်ဗျာဒိတ်ထားတော်မူဒီကနောင်ကာလနဲ့အောတပစိတ်တွင်တန်မွန်နဲ့ခတ်ခြင်းကိုခံပြီးကိုယ့်ရဲ့အောတပစိတ်ကိုတန်မွန်အပူနဲ့ဒီလိုခတ်ထားပြီးမှအောတပစိတ်ထဲမှာနောင်တဆူတဲ့စကလုံးကိုပျောက်သွားအောင်နော်အရှက်လုံးလုံးပြတ်သွားအောင်အရှက်ကြော်လုံးဝမရှိတော့အောင်အပြစ်လို့ရင်တော့မှမရှက်တော့အပြစ်လို့ခြင်းကသူတို့ရဲ့ lifestyle အဲ့ဒီအပေါ်မှာဂုံယူပြီးမှဝါကြွားသေးတယ်အဲ့လောက်အထိလူတွေကယူကျွန်းပြည့်စုံသွားလိမ့်မယ်အဲ့ဒါကိုခရိယာများဖြစ်တယ်နော်ကျွန်တော်တို့ယုံကြည်သူများကျွန်တော်တို့ရဲ့အော်တပါစိတ်ကတာမူကရိုက်ထားပြီးပြီလားကိုယ့်ရဲ့စီးပွားရေးလုပ်ငန်းမှာတော့လည်းကောင်းကိုယ့်ရဲ့အိမ်ထောင်ရေးမှာတော့လည်းကောင်းကိုယ့်ရဲ့ရုံးလုပ်ငန်းကောင်းကျွန်တော်တို့မှာဟောအချက်ကမရှိတော့ဘဲနဲ့သူတို့လုံးမှာတော့သူတို့လက်ခစားတာပေါ့ငါတို့ကလက်ခစားတာမှမဟုတ်ဘူးကျွန်တော်တို့လုပ်လိုက်တဲ့စကားတက်သိခံရင်ဖျားပြီးမှရတယ်လို့ကျွန်တော်တို့ပြောနေတာဘယ်လိုလဲဖျားပြီးမှရတယ်သူတို့ကြတော့ဖျားပြီးမှရတာဖြစ်ပြီမဲ့ဖျားတရားအသိတော်အတွက်ဆိုသူတို့လည်းအမှုတော်ဆောင်တွေလည်းဖျားပြီးတယ်အားလုံးက stay home ဒါပေမဲ့အသိတော်ပြေးလိုက်တဲ့လာစားတော့ပုံမှန်တချို့ကြတော့လာတော့မပြီးသေးဘူးဟောလာစားကိုပေါင်းကြတာပြီးမဲ့ကိုယ့်ရဲ့တောင်းလို့တရားဖြစ်တယ်ဟာဘုရားကြောင့်ပိတ်တာပဲနဲ့ထားမလားလက်ဒါဒီအားလုံးဒါကျွန်တော်တို့အားနဲ့ချက်မှမဟုတ်တာအစုရကပိတ်ထားလို့ယောဂကစီလို့စကားနားထောင်ရမယ်ဒါပေမဲ့နားထောင်ရင်းနဲ့ကြားထဲမှာလက်တလုံးကြားထဲမှာကျွန်တော်တို့ဘာလို့ရမလဲဆောင်ကြတယ်နော်ကောင်းပါလေဒီတိုင်းပဲလုပ်ပါလူတွေအားလုံးကဒီလိုပါပဲဆိုပြီးမှထပ်ပြီးမှကိုယ့်ရဲ့လူတွေကိုတော့မာရောအောင်ထပ်လို့တယ်ဒါကြောင့်ကျွန်တော်တို့အမှုတော်ဆောင်အပါဝင်ကြုံချင်တယ်ဒီနောက်ဆုံးတော့ကလည်းလဲတော့တယ်ပြန်ထလိုက်မယ်တယောက်ကလာထူပါမယ်လို့မပြောဘူးကိုယ်တိုင်ကဟာမဖြစ်ဘူးပါဆိုပြီးပြန်ထားဒါဖြောင်းမတော်သူရဲ့ဖြစ်ပါပျောက်တော့သားကဘယ်သူမှသွားမခေါ်ဘူးသွားမရှိရုံဘူးသူ့ဟာကိုထိုင်တဲ့ဘာယူပြန်တော့အဖေကလည်းအိမ်ကနေထွက်ပြီးမှလိုက်မရှာဘူးပျောက်တော့သူထိန်ကတော့လိုက်ရှာတယ်ငွေရင်ကပြုတ်ခဲ့တဲ့မိခင်ကတော့တက်ကုန်းလိုက်ရှာတယ်ပျောက်တော့သားကြတော့သူကအိမ်ပြန်လန်းသိတာပဲပျောက်တော့သားကသူ့ရဲ့ဝတ်စာကြွေးတဲ့အနာကနေဟာမဖြစ်ဘူးငါအခုထပြီးအိမ်ပြန်သွားမှဖြစ်မယ်ဘယ်သူကမှသွားစီရုံကမဟုတ်ဘူးဘယ်သူကမှတရားဟောတာမဟုတ်ဒီအဖေကတစ်ချိန်လုံးဒီလိုလွမ်းနေတယ်နော်စိတ်ကူးမလွေးနေဒီမှာပိုက်စားလာတဲ့ပြန်သွားလိုက်ပါဒီအဖေကလက်ခံမှာပဲသွားစမ်းပါဘယ်သူကမှမစေရုံဘူးသူဟာချောင်းမတော်သူကသူ့ရဲ့ဘဝအခြေအနေကိုကြည့်ပြီးမှဟာကျွန်တော်ငါလုံးဝမဖြစ်ဘူးကွာဒီတိုင်းလုံးမဖြစ်ဘူးထင်တယ်သူဟာသူပြန်ထပါလားကိုယ့်ရဲ့အဆက်ကိုယ်တိုင်ကပဲပြန်လက်တိဆောက်ကြရအောင်ဖခင်သခင်ရှိမှကျွန်တော်တို့အားလုံးပြန်သွားဖို့ရ
ကျွန်တော်အနေနဲ့ထပ်ခါတလဲလဲဖိတ်ခေါ်ဂျေရမီနောက်ဆုံးမှာရေးထားတဲ့အရာကျွန်တော်တစ်ချက်ဖတ်လိုက်ရမယ်ခုနကကျွန်တော်တို့ဖတ်တဲ့ဂျေရမီအခန်းကြီး6အငယ်16ထာဝရဘုရားမင်းတော်မူသည်ကလမ်းနားမှာရက်၍ကြည့်ရှုကြလော့ရှိလမ်းဟောင်းတို့ကိုရှာဖွေလက်ကောင်းသောလမ်းသည်အပေမှာရှိသည်နည်းတို့နီးမြဲ၍ထိုလမ်းတို့လိုက်ကြလော့လမ်းလွယ်တော်သူများအရှက်မရှိတော်သူများအားလုံးဘုရားယခုသင်တို့ဟာလမ်းနဲ့တွေ့ကြားထဲမှာရက်နေတယ်ပြန်ကြည့်ကြပါသင်တို့ဘဝဟောအတိတ်ကာလကိုပြန်ကြည့်ကြပါမှန်ကန်တဲ့သင်တို့လိုက်ခဲ့ဘူးတဲ့လမ်းကိုကြားခဲ့ဘူးတဲ့တုံတင်ချစ်ကိုပြန်ကြည့်ကြပါပြန်နားထောင်ကြည့်ကြပါအဲ့ဒီနေရာမှာလမ်းမှန်လေးကသင်တို့လိုက်ခဲ့ဘူးတဲ့ယုံကြည်ခဲ့ဘူးတဲ့အဲ့ဒီလမ်းမှန်လေးကိုသိရလာတယ်ထိုလမ်းကိုပြန်လိုက်ကြပါဟုတ်ပြီအဲ့ဒီချိန်မှာမောရှိပေးလိုက်တဲ့ပြည့်ညက်တရားဖြစ်တယ်ဒါပေမဲ့ကျွန်တော်ယုံကြည်သူခရိယန်ဓမ္မတိကျေးဇူးတော်ကာလ၌ပြည့်ညက်တော်ပရိညင်တရားအဟောင်းကမောရှိလက်ထဲမှာဣသရေလဓမ္မဟောင်းကာလမှာသူအရာကိုကြည့်ချင်းအပြင်ဖျားသခင်ရှိဘူးအမေရန်ပြန်လဲလာကြတယ်ကျွန်တော်တို့ရဲ့စိတ်ထဲမှာကျွန်တော်တို့ယုံကြည်သူများနေတယ်ဘယ်လိုအသက်ရှင်ခဲ့ကြတယ်ကိုယ်မှာရှက်ပါရှိတာနည်းနည်းဒါမလို့တယ်အခြားလူတယောက်ကလုပ်နေတယ်ကိုကအသိဘာမှပြီးချင်တယ်လို့ဒါမဲ့ကိုယ်ရန်ကလုပ်တဲ့အခါကိုယ်မှာရှိမရှိတော့နောက်တော့ပြုတ်ပြင်းခြင်းတဲ့စိတ်ကပျောက်ဆုံးတော့တယ်တာမုံနဲ့ရိုက်ထားတဲ့အော်တပါစိတ်ကကျွန်တော်တို့ဖြစ်နေတာလမ်းဟောင်းကိုပြန်ကြည့်ရအောင်အဲ့ဒီပရိယတရားဟောကမောရှိတဲ့ထဲမှာပေးထားတယ်ပရိယတရားတိကယေရှုခရစ်တော်ထဲမှာပေးလိုက်တဲ့ဂျေဇုတော်တရားဖြစ်တယ်အဲကြောင့်ယေရှုကညနေစာအတူတကွတပည့်တော်နဲ့ဝဲတော်မင်္ဂလာသုံးဆောင်တဲ့အခါဤခွက်ကတင်တော့အတွက်သူလောင်ချင်းခံငါရဲ့သူပရိညင်တရားတိနိုင်တိလောင်တာအတွေ့ကျွန်တော်တို့ကြည့်လို့ရသူခရစ်တော်ရဲ့ရှိတဲ့အတွေ့တော်ဂျေဇုတော်အားဖြင့်အပြစ်တရားအားလုံးကိုပြန်လဲစီကြောပေးတဲ့ဘုရားသခင်မေတ္တာကိုအခုချိန်မှာပြန်လဲလာကြရအောင်ကျွန်တော်တို့အတက်အထူခရစ်တော်ရဲ့ရှိတွေးတော်နဲ့ထိုက်တန်တဲ့ပုံစံနဲ့ကျွန်တော်ရှိနေတာဘယင်သားသမီးတွေကဘယင်သားသမီးကဲတော့ကျွန်တော်အသက်ရှင်ရမယ်ရတယ်ကျွန်တော်တို့ဖယားသခင်သားသမီးများဖယားသခင်သားသမီးများပြီးသားတာနဲ့ဂျေဇုတော်လက်အောက်မှာဂျေဇုတော်ရဲ့ခရစ်တော်ရဲ့ရှိပြရတယ်မေတ္တာတော်အဲမှာပြန်လဲပြီးမှကိုလဲတဲ့နေရာထိုင်တဲ့နေရာအော်တပါစိတ်ပျောက်ဆုံးသွားတဲ့နေရာပြန်လဲထလာပြီးမှဘုရားသခင်ရှိကိုကျွန်တော်တို့2021မကြာခင်မှာဒီဇင်ဘာလရောက်တော့မယ်နှစ်ပဲကုန်တော့မှာနှစ်တစ်ပဲကိုရတော့မှာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကိုရဲ့အသက်တာသေးသေးကိုခရိယန်တယောက်ရဲ့အသက်တာပြန်စမ်းစစ်ပြီးမှကျွန်တော်မှာအရှက်ပါရှိသေးရဲ့လားအော်ဒပါစိတ်ကကျွန်တော်ဒီအချင်းကြီးမြင်မှရောက်သွားတယ်ဖရာသခင်တာကတော့ကျွန်တော်ပြန်လာပြန်လာမှဝေးကွာသွားပြီးလေကြောက်တော့ကားကဲတော့ကိုရောက်တဲ့နေရာကနေဘယ်သူမှစီးရုံးကြမှာကျွန်တော်တို့ဖြောင်းတော့ဖြစ်တယ်ပြန်လာထားပြီးမှဖရာသခင်ရှိဖို့
ပြန်လဲတူးချင်းခံတယ်ကိုအားလုံးကိုဘုရားရှင်